သနာတော်နေ့2564နှစ်မြန်မာတကရ1382ခုနှစ်ခရစ်နှစ်21ရက်12လ2020တနင်္လာနေ့ရန်ကုန်တိုင်းတကုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရွှေဝဝင်းကျောင်းမဘုဘ္ဗဒနာဓမ္မရေးသားရေးအတွင်အာစိန်ကံအနေအချင်းလိုအပ်တဲ့ရည်တည်မှာလူအပ်တယ်လို့အမြဲထဝရလူတန်းပူဇော်ကြသည့်အာစိဏကံယောဂီတော်စင်အပေါင်းတို့မှအာယုံစွန်းအာယုံချိုးပွဲနေစွန်းနေချိုးပွဲအတွေ့ရည်မှန်လျက်စက္ကလူတန်းပူဇော်ကြတာဖြစ်ပါတယ်အာစိဏကံယောဂီတော်စင်အပေါင်းတို့နှင့်တကားဓမ္မပူဇာအဖြစ်စက္ကလူတန်းပူဇော်ကြသည့်အလူရှင်အလူမမိသားစုပေါင်းဘုရောကောင်းများကတော့ဝေလွန်နိစ္စရောက်ခဲ့သောအနန္တဂိုင်းဝင်ကျေးဇူးရှင်မိခင်ကြီးတော်ဆန်းမြင့်အားအထူးရည်စူး၍အလှူဒါယီကာမတော်ဤခိုင်အလှူဒါယီကာမတော်ဤမြင့်မိသားစုပေါင်းတို့ကောင်းတို့မှလည်းပဲနဝကမ္မဓမ္မပူဇာဖြင့်စက္ကန့်လူတန်းပူဇော်ကြတာဖြစ်ပါလေ။အယုံစွန်းနေစွန်းတဏိတာအတွက်ဤမှန်လူတန်းရတဲ့လူရှင်တွေဓမ္မပူဇာအတွက်ဤမှန်လူတန်းရတဲ့လူရှင်တွေနဲ့စွမ်းကြိုင်စသောခေဘွေဘောဇင်တို့ကိုဆက်ကလူတန်းပူဇော်ကြသည့်အလူဒါယကအလူဒါယီကမှမိသားစုရင်းနှင့်အာလုံသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားဒီကနေ့တူတူချင်းချင်းနမောဒနာတရားလေးပြောပြပေးရမည်ဆိုရင်မိမိအကြိုက်သည်မိမိ၏အစဉ်အတန်းပါပဲတရားတော်လို့မှတ်သားထားလိုက်ပါမိမိအကြိုက်သည်မိမိဤအဆင့်အတန်းပါပဲတရားတော်လို့ဒီလိုလေးမှတ်သားထားပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဆုံးမထားတဲ့အဆုံးမကလေးကိုအခြေခံပြီးတော့ဘုရားရှင်များကျေးဇူးပြုပေးသွားမှာဖြစ်ပါတယ်ပထဝီဧကရိစေနာတက္ကတကမဏီနဝါတဗ္ဗလောကာဒီပစ္စေနာသောတာပတ္တိဖလံဝရံပထဝီဧကရိစေနာတက္ကတကမဏီနဝါတဗ္ဗလောကာဓိပိစေနာသောတာပတ္တိဖလံဝရံမဟာတိဋ္ဌိတထေကြီးတဝသင်တထေကြီးဤတဝသင်တထေကြီးဤပௌဒ္ဒတာသာအာလတ္တံယအသောစီစဉ်ချမ်းသာတိလတ္တံယအသောသောတာပတ္တိဖလံသောတာပတ္တိဖူဒီဟုသောအချမ်းသာတိသဗ္ဗလောကာဓိပိစေနပထဝီဧကရိစေနစေကျဝရီမင်းဤစည်းစိမ်ထက်၎င်းပထဝီဧကရိစေနစေကျဝရီမင်းဤစည်းစိမ်ထက်ဝရံအလွန်အင်မတန်မှမြတ်လာပါ၏တက္ကတကမဏီနဝါနတ်ပြည်မြမပြည်တို့ရောက်ရခြင်းထက်လည်းပဲဝရံမြတ်လှပါပေ၏တဗ္ဗလောကာဓိပိစေနလောကာဤတလောကလုံးမှရှိနေတဲ့လောကီစီစဉ်ဥစ္စာယရဏမှန်သမျှတို့ကိုရရှိခြင်းထက်လည်းပဲဝရံမြတ်လှပါပေ၏ဣတိဤသို့ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အဝောစာကောင်းစွာမသွေဟောကြားတော်မူလိုက်ပါပေတတိဒီတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘုသူ့ကိုအကြောင်းပြုပြီးတော့ဟောခဲ့တယ်လဲဆိုရင်အနာတပိန်တထေးကြီးရဲ့သားကလေးမောင်ကာလကိုအကြောင်းပြုပြီးတော့ဟောကြားခဲ့တဲ့တရားလေးဖြစ်ပါတယ်။အဲတော့အနာတပိန်တထေးကြီးရဲ့သားရီသမီးတွေရှိတဲ့ထဲကနေပြီးတော့မဟာသုဘဒါတို့ဆိုရင်လည်းသောတာပန်ဇူလသုဘဒါကလည်းပဲသောတာပန်သုမနမင်းသမီးလေးကြတော့တဂရကံအနာတပိန်တထေးကြီးကလည်းသောတာပန်မောင်ကလာလီတယောက်ကြမှာပြောမရဆိုမရဆိုဆုံးမ၍မရဘလူမကိုဆုံးမလို့မရတဲ့အစိုးဩအရိယာမိသားစုကြီးဖြစ်ပါလျက်နဲ့ဟောဒီတာကလီမောင်ကလာဒီတိုင်းနေပြီးတော့ဒီတိုင်းသေးရင်ဧကံမုတ်ချအဝီစီကြတော့မှာငါလူအရိယာဖခင်ကြီးရှိပါလျက်နဲ့ဒီကလေးအဝီစီကြတယ်အပေကြတယ်ဆိုတာကြားလို့မှမသိတော့ဘူးဒါဆိုရင်ငါသူ့ကိုဘလို့ဆုံးမရရင်ကောင်းမလဲဆိုပြီးတော့အဲ့ဒီလို
အနာတပိန်တတိကြီးကစဉ်းစားတာအဲ့တော့ဒီနေရာမှာတဲ့အနာတပိန်တတိကြီးစဉ်းစားတာရှိတယ်ဌာနအနာတပိန်တတိကြီးရဲ့စဉ်းစားပုံစဉ်းစားနည်းကဘာလဲဆိုရင်ဌာနဌာနီနာအဘိဇ္ဇနာတတ္တောနာအဘိဇ္ဇနကတတ္တောနာမနတိဣမတမိန်ခောပနာလောကေဌာနဌာနီနာအဘိဇ္ဇနကတတ္တောနာမနတိဟောဣမတမိန်ပနာလောကေဒီလောကကြီးထဲမှာဌာနဌာနီနာပစ္စံအစရှိတဲ့စီစဉ်ဥစ္စာတွေကိုပြီးခြင်းဖြင့်အဘိဇ္ဇနကတတောနာမမပျက်စီးတဲ့တတ္တဝါဆိုတာမရှိဘူး။လောကကြီးမှာပစ္စံပြီးပြီးတော့ပစ္စံလို့ခေါ်တဲ့ဒီစီစဉ်ဥစ္စာပြီးရင်မပျက်စီးတဲ့တတ္တဝါဆိုတာမရှိဘူး။ဟောဒီပစ္စံနဲ့ဖြည့်စီးရင်တတ္တဝါတွေရဲ့အယူအဆွဲတွေအားလုံးဟာဧကံမုတ်ချမပျက်စီးမှလားပျက်စီးမှာ။အနာတပိန်တတိပြောတဲ့စကားပဲ။လောကကြီးမှာပက်ဆန်နဲ့ပက်ဆန်ပြီးရင်မပျက်စီးတဲ့တတ္တဝါဆိုတာမရှိဘူးလေ။ဣမသမိန်ပါဏလောကီဌာနဌာနီနအဘိဇ္ဇနကတတ္တောနာမနတိအဘိဇ္ဇနတတ္တောနာမနတိအဲ့တော့ပက်ဆန်ပြီးရင်မပျက်စီးတဲ့တတ္တဝါဆိုတာမရှိဘူးလေ။အဲ့တော့ဘာပဲပြောပြောငါသားကိုပက်ဆန်ပြီးပြီးတော့မှသူ့ရဲ့အယူဝါဒတွေကိုဖျက်ဆီးရမယ်ဒီလိုအကြံရတယ်။အဲ့ဒါနဲ့ကဲသားကြီးဖေဖေကပက်ဆန်တရားပေးမယ်ဥပုသ်သွားဆောင်တော့ဆိုပြီးတော့ပက်ဆန်တရားပေးပြီးတော့ဥပုသ်ဆောင်ခိုင်းတာဒါပေမဲ့မောင်ကလာလေးကပက်ဆန်နာယူတာဥပုသ်သွားဆောင်တယ်လို့နာမည်တာဥပုသ်ဆောင်ဟိုနန်းထိုးအိတ်ဒီနန်းထိုးအိတ်ဟိုဆော့ဒီဆော့ပြန်လာတော့ပက်ဆန်ရအဲ့ဒီဟာတောင်မှပက်ဆန်ရတာတောင်မှဒီနေရာမှာမောင်ကလာဘလောက်ဆိုးတယ်လေဆိုတော့မောင်ကလာဥပုသ်ဆောင်တယ်လို့ပြောပြီးကျောင်းကပြန်လာတဲ့ချိန်ခါမှာအေးကျွေးကြပေါင်းဟဲ့အခုကျွေးကြပေါင်းထမင်းကျွေးကြပေါင်းမုံကျွေးကြပေါင်းတားလေးကဥပုသ်ဆောင်ပြန်လာတယ်ဟဲ့ဆိုပြီးတော့ထမင်းကျွေးကျွေးဟင်းကျွေးကျွေးမုံကျွေးကျွေးကြိုက်တလောက်ကျွေးပက်ဆန်မရပဲနဲ့အဲ့ဒါကြီးလည်းတခုမှမစားဘူးပက်ဆန်ကိုဒီကလေးဘလောက်မက်တယ်လဲဆိုတော့ကျန်တာတွေဖာတွေပဲကျွေးကျွေးတဲ့ပက်ဆန်မရသေးပဲနဲ့စားကိုမစားသေးဘူးတဲ့အဲ့ဒီလောက်ဆိုးတဲ့မောင်ကလာအဲ့ဒါနဲ့ပက်ဆံပေးလိုက်မှကျန်တာတွေကိုစားတော့တယ်တဲ့အဲ့ဒီလိုပက်ဆံတရားပေးပြီးတော့ဥပုသ်ဆောင်ခိုင်းအချို့ကလည်းမပြောင်းဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့ကဲအာကြီးဒီကနေ့တော့တရားမဟုတ်ဘူးတထောင်ပေးမယ်တရားလေးတစ်ပုဒ်တော့နာခဲ့တော့တရားလေးတစ်ပုဒ်မှတ်မိအောင်နာခဲ့ဒီကနေ့သားကိုတထောင်ပေးမယ်ဆိုပြီးတော့တရားလေးတစ်ပုဒ်တာပြန်ပြောပြနိုင်ရင်သားတထောင်ရမယ်ဆိုပြီးပြောလိုက်တော့ဒီကနေ့တော့ဟိုအိတ်ဒီအိတ်နဲ့လုံးလုံးမရတော့ဘူးတရားလေးနာမဖြစ်တော့မယ်ဆိုပြီးတော့တရားလေးကိုတလုံးမဲ့မှတ်မိမှတ်မိနည်းနည်းလောက်မှတ်မိရင်သွားအိတ်မယ်ကွာတဏှာသွားအိတ်မယ်ပြေးမယ်ကွာဆော့မယ်ကွာသွားမယ်ကွာဆိုပြီးတော့တလုံးလောက်မှတ်မိရင်တော်ပြီဆိုပြီးတော့နာတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသိတော်မူတယ်အဲ့ဒါနဲ့မောင်ကာလတရားမမှတ်မိအောင်နာလိုက်တာမမှတ်မိမောင်ကာလကမမှတ်မိအောင်လှုပ်ထားလိုက်တာအဲ့ဒါနဲ့မောင်ကာလကမမှတ်မိတဲ့ခါကျတော့ဒီနေရာမှာမမှတ်မိရင်ကဲနောက်ဟာတစ်ခုမှတ်မိအောင်နာမယ်နောက်ဒီဟာမှာမှတ်မိတဲ့နောက်တစ်လုံးမှတ်မိအောင်နာမယ်နောက်တစ်လုံးမှတ်မိအောင်နာမယ်ဆိုပြီးတော့အဲ့ဒီလိုနာရင်နာရင်နဲ့တဲ့တရားလည်းပြီးဆုံးရောမောင်ကာလဟာသောတပန်တည်သွားတယ်အဲ့ဒီလိုသောတပန်တည်သွားတဲ့ခါမှာမောင်ကာလကိုဖခင်ကြီးကခရင်လိုပေါ့ပက်ဆန်တထောင်ပေးတယ်အဲ့ဒီလိုပက်ဆန်တထောင်ပေးတဲ့ခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ရှင်းမောက်မှာသူပက်ဆန်ယူရင်ရှက်စရာကြီးဒီပက်ဆံဒီဟူသောအကြောင်းကြောင့်ဥပုသ်ဆောင်တဲ့တရားနာတယ်လို့ပြောခံမှရှက်တယ်တဲ့အဲ့ဒီလိုရှက်တဲ့ခါကျတော့ပက်ဆံမယူဘူးမယူတာနဲ့တတိကြီးကအနာတပိန်တတိကြီးကမြတ်စွာဘုရားသွားလျှောက်တယ်ဖျက်ရှင်ကိုရောမြတ်ကြီးကိုလျှောက်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကပြန်ပြီးတော့အမိန့်ရှိတယ်ပထဗျာဧကရိဇိနာသက္ကတကမဏီနာဝါသဗ္ဗလောကာဓိပိစိနာသောတာပတိဖလံဝရံမဟာတိဋ္ဌိတတိကြီးတဝသင်တတိကြီးဤဗုဒ္ဓတာတာအာလက်တံရအပ်သောသောတာပတိဖလံသောတာပတိဖူဒီဟုသောချမ်းသာသည်အခုမောင်ကာလရထားတဲ့ချမ်းသာဟာဘာချမ်းသာတယ်လေသောတာပတိဖူချမ်းသာသောတာပတိဖလံသောတာပတိဖူချမ်းသာသည်
အဲ့ဒီသောတာပတ္တိဖူချမ်းသာဘလုံးထိအောင်မြင်ချမ်းသာတယ်လို့မေးရင်ပထဗျာဤကရိဇိနာစကြဝဠာမင်းဤစည်းစိမ်ထက်လေဝရံမျက်လှပါပြီဒီသောတာပန်ပုဂ္ဂိုလ်ဖြစ်သွားပြီးတော့သောတာပန်ချမ်းသာမြန်ရသွားပြီဆိုရင်စကြဝဠာမင်းရဲ့စည်းစိမ်ထက်လေပုံမြတ်တယ်စကြဝဠာမင်းဆိုတာကတော့ဖြင့်လေးကြောင်းတစ်မျိုးမို့အကုန်လုံးကိုအခုစက္ကန့်ပိုင်းမိနစ်ပိုင်းလောက်နဲ့အကုန်လုံးလှက်ပတ်လို့ရတယ်။အေးတကယ်ကိုအလွန်အင်မတန်မှလက်ညှိုးညွန်ရရည်ဖြစ်တယ်။ဟဲ့အဲ့တော့အကုန်လုံးရွှေဦးကြီးတွေလည်းပဲရှိတယ်ငွေဦးကြီးတွေလည်းရှိတယ်စကြဝဠာမင်းဆိုတာကလိုချင်တာအကုန်ရလက်ညှိုးညွန်ရရည်ဖြစ်တဲ့စကြဝဠာမင်းအဲ့ဒီသောတာပန်လို့ခေါ်တဲ့တရားရူတရားမြတ်ရထားတဲ့ပုဂ္ဂိုလ်ဟာအခုမောင်ကာလသောတာပန်ဒီလိုသောတရားရူတရားမြတ်ရထားတဲ့မောင်ကာလရဲ့ချမ်းသာဟာပထဗျာဧကရေဇိနာစကြဝဠာမင်းဤမင်းစည်းစိမ်ထက်လေဝရံမျက်လှပါပြီစကြဝဠာမင်းစည်းစိမ်ထက်တော်မြတ်တယ်တက္ကတကမဏိနာဝါနတ်ပြည်ဗြမပြည်ကိုရောက်ရခြင်းထက်လည်းပဲဝရံမျက်လှပါပြီအဲ့တော့နတ်ပြည်ဗြမပြည်ရောက်ရတာချက်တော်ပူမြတ်တယ်တဲ့ဒီသောတာပန်ချမ်းသာကလေးကသဗ္ဗလောကာဓိပစ္စေနဟောဒီလောကကြီးမှာရှိနေတဲ့လောကီစည်းစိမ်ဥစ္စာယရဏမှန်သမျှအကုန်လုံးရတာထက်လဲဝရံမျက်လှပါပြီ။သောတာပန်ဖြစ်သွားတာဒီလောကီဒီလောကလုံးမှာရှိနေတဲ့လောကီဥစ္စာတွေမှန်သမျှရရှိခြင်းထက်လဲမြတ်တယ်။အေးဒီနေရာပြန်ကြည့်လိုက်တော့မောင်ကာလဟာစောစောတုန်းကပတ်စံတရားမရရင်တောင်မှထမင်းမစားတဲ့မောင်ကာလအဲ့ဒီတရားမရရင်တောင်မှပက်ဆန်တရားတောင်မှတကယ်တန်ဖိုးဖြတ်လို့မရနိုင်တော့အောင်တန်ဖိုးထားတဲ့ပက်ဆန်တရားတောင်တန်ဖိုးထားတဲ့မောင်ကာလအဲ့ဒီကနေပြီးတော့တဖြည်းဖြည်းပက်ဆန်တထောင်ပေးမယ်လို့ပြောပြီးတရားနာတော့အခုတရားနာရင်းနဲ့သောတာပန်တည်သွားတဲ့အခါမှာပက်ဆန်တရားပက်ဆန်တထောင်ကိုမောင်ကာလပေးလို့ရသေးလားအရင်တုန်းကတော့ပက်ဆန်တရားမမောတဲ့မောင်ကာလရဲ့အဆင့်တန်းကိုခံမှန်းကြည့်ပဆန်လေးတရားတော်ငန်းငန်းတဲ့ဖြစ်နေတဲ့မောင်ကာလအခုကျတော့တထောင်ပေးတာတော့မယူတော့စကြဝဠာမင်းရဲ့စည်းစိမ်ပြီးရင်တော့သူမယူတော့ဘူးတဲ့ဘာဖြစ်လို့လဲစကြဝဠာမင်းစည်းစိမ်ထက်တော့မြတ်တဲ့ချမ်းသာကြီးရထားလို့ဘာဖြစ်လို့စကြဝဠာမင်းစည်းစိမ်ထက်မြတ်တယ်လို့ပြောရတယ်လို့မေးရင်အဲ့ဒီစကြဝဠာမင်းရဲ့စည်းစိမ်ဆိုတာကလောကီစည်းစိမ်အဲ့တော့လောကီစည်းစိမ်ဥစ္စာယရဏမှန်သမျှရထားတဲ့ပုဂ္ဂိုလ်ဒီတဲ့လောကီဥစ္စာတွေဘလောက်ပဲရထားမိမိအတွက်တန်ត្រာအတွက်စိတ်မအေးရသေးဘူးသောတာပန်ပုဂ္ဂိုလ်ဖြစ်သွားပြီဆိုရင်တော့အပေတကားပိတ်သွားပြီသောတာပန်ဖြစ်ရင်အာယုံကံမကုန်နေနဲ့ပျော်ခြင်းတော့ပျော်တော့ဘာတကားပိတ်ပြီဘယ်တကားပွင့်သွားတာနိဗ္ဗာန်တကားပွင့်သွားတာတဲ့နိဗ္ဗာန်တကားပွင့်သွားတာအပေတကားပိတ်သွားတာဆိုတော့သောတာပန်ချမ်းသာဟာစကြဝဠာမင်းရဲ့စည်းစိမ်ချမ်းသာနဲ့တောင်မလဲနိုင်တော့ဘူးအေးဒါကြောင့်ပက်ဆန်လေးတရားငန်းငန်းတဲ့တန်ဖိုးထားတဲ့မောင်ကာလလေးဟာအခုပက်ဆန်တရားလည်းမဟုတ်ဘူးတထောင်လည်းမဟုတ်ဘူးမင်းစည်းစိမ်ပြီးတောင်သူမယူနိုင်တော့ဘူးတဲ့အဲ့ဒီလောက်ထိအောင်အဆင့်တန်းနေကွာသွားတာအရင်တုန်းကပက်ဆန်တရားကိုမှငန်းငန်းတဲ့ကြိုက်တဲ့မောင်ကာလဟာအဲ့ဒါအဲ့ဒီတော့ကသူ့ရဲ့အစင်တန်းပဲအခုသောတာပတ္တိဖူရသွားတဲ့ခါကျတော့ပက်ဆန်တထောင်တော့မလိုချင်တော့ဘူးဆိုတာကလည်းမောင်ကာလရဲ့အစင်တန်းပဲအဲ့တော့ဦးစင်းကနားလည်လိုက်တယ်လောကကြီးမှာလောကလူသားတွေအားလုံးဟာမိမိတို့ကြိုက်နှစ်သက်တဲ့အရာတွေရှိတယ်တချို့ကကောင်းတာကြိုက်တယ်တချို့ကလည်းပဲမကောင်းတာကြိုက်တယ်ကောင်းတာကြိုက်တာလည်းကိုယ့်ရဲ့အစင်တန်းမကောင်းတာကြိုက်တာလေကိုယ့်ရဲ့အဆင့်တန်းအဲ့တော့လောကလူသားတွေဟုတ်ဘူးတရိစံကြီးကြည့်လိုက်ပြန်တော့လည်းပဲဟုတ်တရိစံပုံဒီမှာကြည့်လိုက်တဲ့အခါကျတော့တရိစံတတ္တဝါကြီးဥပမာအဖြစ်လင်းဒဆိုတဲ့တတ္တဝါအပုပ်အဆိုင်ကြိုက်တာအပုပ်အဆက်ကိုကြိုက်တာဒါလည်းပဲသူ့ရဲ့အဆင့်တန်းပဲအဲ့တော့ဒီမှာခွေးတွေကြတော့တကယ်ကိုမစင်နေကြိုက်စာကျွန်းစာကျန်နေကြိုက်ဒါတွေကလည်းသူ့ရဲ့အဆင့်တန်းနေပဲအဲ့တော့ဦးဇင်းနဲ့တကွာတဲ့လူရှင်လူမမိသားစုတွေလောကီစည်းစိမ်ဥစ္စာယရဏတွေကိုတဝါကြီးခံစားကြတယ်ပျော်ပါကြတယ်အာယုံကာမဂုဏ်นี่နဲ့ပျော်ကြတယ်အဲ့ဒီအာယုံကာမဂုဏ်นี่ခံစားခြင်းလို့ခေါ်တဲ့စည်းစိမ်ဥစ္စာတွေကိုခံစားတာဟာအရိယာသရောဇဉ်นี่အနေနဲ့ကတော့
လရာခွေးဒီကောင်ဘုံကိုအာရပါရမဲ့မဲ့မောမောသုံးဆောင်နေတယ်လို့ပဲဒါကြောင့်အာယုံကာမဂုဏ်တွေကိုမမောပြီးတော့ခံစားကြတာကလည်းသူတို့ရဲ့အဆင့်တန်းပဲတရားလေးနားလို့ပြောဒါကလည်းသူ့ရဲ့အဆင့်တန်းတရားလေးအထုတ်လို့ပြောဒါကလည်းသူ့ရဲ့အဆင့်တန်းအဲ့တော့လောကကြီးမှာကိုယ့်ရဲ့အဆင့်တန်းတိုင်းလောကလူသားတွေဟာလှုပ်ရှားနေကြတာတချို့ကြတော့တဲ့လောကလူသားတွေတယောက်နဲ့တယောက်တွေ့တဲ့အခါမှာမတရားနဲ့အနိုင်ယူလိုက်ရရင်သူ့ကိုယ်သူဟုတ်လာပြီလို့ထင်နေတာဒါကလည်းသူ့ရဲ့အဆင့်တန်းတချို့ကြတော့တရားနီလန်းချောင်းလေးနဲ့သီးခံပြီးတော့မေတ္တာတရားတွေကရုဏာတရားတွေထားလိုက်ရတာကိုမှဂုံယူတာတဲ့ဒါတွေကလည်းသူတို့ရဲ့အဆင့်တန်းပဲလောကလူသားတွေပြုလုပ်နေတဲ့အပြုအမူကာယကံမှန်သမျှသူတို့ရဲ့အဆင့်တန်းလောကလူသားတွေပြောဆိုဆက်ဆံနေကြတဲ့ဝစီကံမှန်သမျှကလည်းသူတို့ရဲ့အဆင့်တန်းလောကလူသားတွေကြံတွေးနေတဲ့အတွေးခေါ်လို့ခေါ်တဲ့မနောကံတွေအားလုံးကလည်းသူတို့ရဲ့အဆင့်တန်းပဲကိုကြိုက်တာဟာကိုယ့်ရဲ့အဆင့်တန်းပဲကိုကကောင်းတာကိုကြိုက်ရင်တော့ကိုယ့်အဆင့်တန်းဟာဒါဘာပဲပြောပြောအဆင့်တန်းရှိတဲ့ပုဂ္ဂိုလ်အဲ့တော့ကိုကမကောင်းတာကြိုက်ရင်တော့ကိုယ့်အဆင့်တန်းဟာလိုအပ်နေသေးတယ်လို့ဒီလိုယူဆတယ်သူတော်ကောင်းတရားတွေနဲ့မိမိတို့မွေးလျောရတာကိုပြောတယ်သူတော်ကောင်းတရားတွေကိုတန်ဖိုးထားတယ်ဆိုရင်ကိုယ့်ရဲ့အဆင့်တန်းဟာသူတော်ကောင်းအဆင့်တန်းပေါ့အဲ့လိုမှမဟုတ်ဘဲနဲ့အာယုံကာမဂုဏ်တွေနဲ့ပျော်ပါပြီးတော့ပုထုဇဉ်ပုဂ္ဂိုလ်တွေပျော်ပါတဲ့အာယုံကာမဂုဏ်တွေကိုပဲကိုကမျက်နှိုးနေမဲ့တန်ဖိုးထားနေမဲ့ဆိုရင်တော့ကိုယ့်အဆင့်တန်းဟာပုထုဇဉ်ရဲ့အဆင့်တန်းပုထုဇဉ်ပုဂ္ဂိုလ်ဝင်ဖြစ်လင့်ကစားဖရာအရှိသောအရိယပေါင်းတော်ကောင်းတို့မျက်နှိုးတဲ့ဌာနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုဝိပဿနာသစ္စာတရားတို့ကိုတန်ဖိုးထားတယ်ဆိုရင်ကိုကပုထုဇဉ်ဖြစ်ပြီမယ်လို့အရိယာများတန်ဖိုးထားတဲ့တော်ကောင်းတရားတွေကိုတန်ဖိုးထားရင်ကိုယ့်ရဲ့အဆင့်တန်းဟာလေသူတော်ကောင်းရဲ့အဆင့်တန်းပဲဒီလိုသဘောထားရမယ်ဒါကြောင့်ကိုယ့်ရဲ့အကြိုက်ဟာကိုယ့်ရဲ့အဆင့်တန်းပဲကိုကသစ္စာတရားတွေကိုမှကြိုက်တယ်ဆိုရင်ကိုယ့်ရဲ့အဆင့်တန်းဟာသစ္စာတရားနဲ့ထိုက်တန်တဲ့ပုဂ္ဂိုလ်ပဲလို့ဒီလိုပြောရမှာဖြစ်တယ်အေးသစ္စာတရားဟာပါဇက်သေးပဲတို့ကတော့သိပြီးတော့နားလဲမလဲဘူးကြိုက်လဲမကြိုက်ဘူးဆိုရင်လည်းဒါလည်းသူ့ရဲ့အဆင့်တန်းပဲအခုလိုဒါနာတွေပြုသီလတွေစောင့်ထိန်ဘာဝနာတွေပွားဆိုတာကိုယ့်ရဲ့အဆင့်တန်းနေပဲဒါကြောင့်အာစိန်တကံယောဂီသရဇင်းတွေဟာမိမိတို့တတ်ဆွမ်းသမျှခြေဝဝင်းချောင်းတိုက်ကြီးမှာလိုအပ်တဲ့နေရာကနေပြီးတော့လိုအပ်ရင်အမြဲတမ်းဖျားတပီတော်တို့လှူဒန်းပေးရစေပူဇော်ပေးရစေထောက်ပံ့ပေးရစေသာသနာတော်မြို့သာသနာတော်မြေကြီးကိုထောက်ပံ့ပေးရစေသာသနာမျိုးစီတွေစိုက်ပျိုးပေးရစေဆိုတာသာသနာပြုကျင်တဲ့နှလုံးသားဟာမိမိရဲ့အဆင့်တန်းပဲထားကြောင့်မိမိရဲ့ကာယကံသည်မိမိရဲ့အဆင့်တန်းမိမိရဲ့ဝစီကံကလည်းမိမိရဲ့အဆင့်တန်းမိမိရဲ့မနောကံတွေကလည်းမိမိရဲ့အဆင့်တန်းပဲအဲ့တော့ကိုယ့်ရဲ့အကြိုက်ဟာကိုယ့်ရဲ့အဆင့်တန်းပဲကိုယ့်ကတရားတွေမြန်လို့တွေတန်ဖို့ထားလာတဲ့ဆိုရင်ကိုယ့်ရဲ့အဆင့်တန်းဟာတဖြည်းဖြည်းနဲ့မြင်လာပြီအဲ့လိုမှမဟုတ်ဘဲနဲ့လောကီစည်းစိမ်ဥစ္စာယရနာတွေတော့ပဲတန်ဖိုးထားနေသေးတယ်ဆိုရင်တော့လူသေးတယ်လို့ဒီလိုမှတ်ရမှာဖြစ်တယ်။ဒါကြောင့်မိမိတို့ရဲ့အကြိုက်ဟာမိမိတို့အဆင့်တန်းပဲလို့နားလေသဘောပေါက်ပြီးရင်ဒီကနေ့လှူတဲ့လှူဟာလည်းပဲအဆင့်တန်းမြင့်မြင့်ဖျားကြိုက်တဲ့လှူမျိုးဖြစ်အောင်လှူကြမယ်ဆိုရင်နည်းနည်းပဲလှူလှူများများပဲလှူလှူကိုလှူတာလေးကိုခန္ဓာဉာဏ်စိုက်လှူမယ်ဆိုရင်လက်ရှိခန္ဓာပါတိစ္ဆာသိတဲ့ဉာဏ်ကတိရာကတိရာသစ္စာပါဗျာ။နောင်ခန္ဓာမလာရာကနောင်ခန္ဓာသစ္စာပါဗျာ။အဲ့ဒီနိရောဓသစ္စာကိုမျက်မှောက်ပြုနိုင်မှုရာအတွဲကိုလူရာလေးကနေတည်ဖြစ်စီများတည်ဖြစ်စီခန္ဓာပါဆက်ရမယ်။အတဘောခန္ဓာကြီးကလည်းဥယနာယတိရာသည့်အတွဲကြောင့်ပါသစ္စာသစ္စာပါဗျာ။တဘောခန္ဓာကြီးကလည်းပဲဖြစ်ပြီးတော့ပစ္စည်းအသည့်အတွဲကြောင့်ပါသစ္စာသစ္စာပါဗျာ။တိတဲ့ဉာဏ်ကတိရာကနောင်ခန္ဓာမလာရာကနိရောဓသစ္စာကိုမျက်နှိုးတွေတန်ဖိုးထားတယ်ဆိုတာကလည်းမိမိတို့ရဲ့အဆင့်တန်းပဲကိုယ့်ရဲ့ကြိုက်ဟာကိုယ့်ရဲ့အဆင့်တန်းပဲကိုယ့်ကိုယ်ကိုပြန်ပြီးတော့စင်ញံသုံးသက်ကြည့်ကိုယ်ပါရီကြိုက်နေတယ်သူများဘောမှာကြောရလွားရသူများဘောမှာလူလေကြိုက်ရဓာဒီကိုကြိုက်နေတယ်ဆိုရင်လည်းကိုယ့်ရဲ့အဆင့်တန်းပဲလို့မှတ်ရမယ်သူများဘောမမေတ္တာတွေထားရတာကရုဏာတွေပွားရတာကိုကြိုက်တယ်ဆိုရင်လည်းပဲဒါကိုယ့်ရဲ့အဆင့်တန်းပဲ
ထားကြောင့်မိမိရဲ့ကြိုက်မိမိရဲ့အကြိုက်ဟာမိမိတို့ရဲ့စင်တန်းမှာပဲလို့နားလေသဘောပေါက်ပြီးတော့တဆင်းတဲ့တဆင်းမြင်တဲ့မြင်တော့ဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတို့ကိုကျင့်ကြံကြိုးကုပ်ပွားများအားထုတ်ကြ၍မိမိတို့အလိုရှိတောင်းတနေတဲ့မဲ့ချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုလင်းလင်းမြန်မြန်မြတ်မောက်ပြုနိုင်ကြသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်အပမဒီနာမမေ့မလျော့မပေါ့မတန်ထက်တန်သောအပမရတတိတရားဖြင့်တမ္ပါဒီထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း